ရုရှားအလုပ်တော်အမတ်တွေကိုတန်ခတ်အေးယူခဲ့တဲ့အမေရိကန်ကိုလက်တော့ပြန်တဲ့အနေနဲ့ရုရှားဘက်ကလည်းအမေရိကန်လွှတ်တော်အမတ်400နီးပါးကိုပြန်ပြီးတန်ခတ်ခဲ့ပါတယ်။ဧပြီလ13ရက်နေ့ကအမေရိကန်လွှတ်တော်အမတ်398ဦးကိုပိတ်ဆို့လိုက်ကြောင်းရုရှားနိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ကြေညာခဲ့ပြီးရုရှားလွှတ်တော်အဖွဲ့ဝင်တွေကိုအမေရိကန်ကပိတ်ဆို့လိုက်တဲ့အတွက်သူတို့ဘက်ကလည်းအလားတူလက်တော့ပြန်လာလို့ထုတ်ပြန်ကြမှာဆိုပါတယ်။ရေးယူခံရတဲ့အမေရိကန်လွှတ်တော်အမတ်အားလုံးဟာရုရှားနိုင်ငံကိုဝင်ရောက်ခွင့်မရှိမှာမဟုတ်ပါဘူး။ရုရှားအထက်လွှတ်တော်အမတ်တွေကိုအေးအေးယူထားတဲ့ကနေဒါနိုင်ငံကိုလည်းတံပြန်ထုတ်ပြန်တဲ့အနေနဲ့ကနေဒါအထက်လွှတ်တော်အမတ်89ဦးကိုလည်းရုရှားကတန်ခတ်ပြီးဆိုထားပြန်ပါတယ်။ရုရှားအစိုးရဟာသမ္မတဂျိုးဘိုင်ဒန်အလွှတ်တော်ဥက္ကဋ္ဌနန်စီပယ်လိုစီကာကွယ်ရေးဝန်ကြီးလွိုက်အော့စတင်နဲ့နိုင်ငံသားရေးဝန်ကြီးအန်တနီဘလင်ကန်အပါအဝင်အမေရိကန်အစိုးရရဲ့ထိပ်ပိုင်းပုဂ္ဂိုလ်အများစုကိုလည်းပိတ်ဆို့ထားပြီးဖြစ်ပါတယ်။ဖေဖော်ဝါရီနောက်ပိုင်းမှာယူကရိန်းကိုကျူးကျော်စစ်စတင်လိုက်ပြီးကတည်းကရုရှားနိုင်ငံဟာကမ္ဘာပေါ်မှာအရေးယူခံရဆုံးနိုင်ငံဖြစ်လာခဲ့ပါတယ်။